ကံကြွေလုံးနေတော့ဗာဇာတာမျိုးပစ္စည်းပြိုင်နေစနေလေးတွေပြောလိုက်တယ်ဒီနေ့တော့ဗာဇာတာမျိုးပစ္စည်းပြိုင်ကြည်အောင်ပြရုံလေးနော်ဒီတော့ဘယ်တော့ထပ်ကြတဲ့မှာတရားရှိတဲ့အတိုင်းပဲဣရာလီဣဘာဝဇရာကုသလံတသိတ္တံ ကတမေဓမ္မကုသလာတိအရဒံဆိုတာနော်အဲ့တော့ဒီအရဒံကရိယာလေးအရဒံကရိယာဟာကံဟောကရိယာဖြစ်ပါတွေ့ရကံကိုရှာလိုက်တဲ့ခါကျတော့ကတမေဓမ္မကုသလာတိအာတိဟောအကြောင်းမလို့ဟောဒကံနဲ့ကရိယာနော်နေရသင်္ကေတနည်းလေးပြောလိုက်တဲ့အခါမှာ ဩဒကတာနဲ့ကရိယာဩဒကံနဲ့ကရိယာဟုတ်ရလားတုံလျလင်္ကာဝိသေသနာဝိသေသယနဗကတိဝိကတိဟောနော်အဲ့ဒါတွေစာဆက်လို့ရတဲ့နေရာမျိုးမှာဒါဆိုတာမျိုးပြန်ရတယ်ဒါလေးပြောခဲ့တာကိုဒီမှာလည်းပဲ ပရမေဓမ္မကုသလာတိအာတိကဩဒကံအရဒံကကရိယာဩဒကံနဲ့ကရိယာအဲဒါလိုစာဆက်ရတဲ့နေရာမျိုးဆိုတော့ဟောသာဇာတာမျိုးပြန်ရမှာပေါ့နော်အဲ့တော့ဒါလေးသာဇာတာကြောင့်နားလည်ဖို့ဆိုလို့ရှိရင်ရင်စောတတ္တ၃မျိုးလေးကိုနားလည်ဖို့လို့ တတ္တသုံးမျိုးဆိုတာကနော်ပရမဇုံအကြောင်းအရာတစ်ခုကိုပြောတော့မယ်ဆိုလို့ရှိရင်ဘုရားတရားဟောတဲ့နေရာမှာပဲဖြစ်ဖြစ်နော်စကားပြောတဲ့နေရာမှာပဲဖြစ်ဖြစ်ပေါ့အကြောင်းအရာတစ်ခုကိုဟောတော့မယ်အကြောင်းအရာတစ်ခုကိုပြောတော့မယ်ဆိုရင်မပြောခင်အရင်စိတ်ထဲကနေပြီးတော့ရွေးချယ်သတ်မှတ်ထားတဲ့အရာရှိငါဒီတရားဟောမယ် ငါဒီစကားကိုဟောမယ်ငါဒီစကားကိုပြောမယ်နော်မပြောခင်မှာအရင်ဆုံးစိတ်ကူးထားလိုက်တာပေါ့စိတ်ထဲကနေရွေးချယ်ပြီးတော့သတ်မှတ်တယ်လို့ဒီလိုခေါ်ပါတယ်အဲ့ဒီစိတ်ထဲကနေရွေးချယ်သတ်မှတ်ထားတဲ့အကြောင်းအရာစကလုံးနေပို့တော့မနာတာဘောထပိတာတတ္တာလို့ဒီလိုခေါ်ပါတယ်နော် အဲ့ဒီစိတ်ကူးထဲမှာစိတ်ထဲကနေရွေးချယ်ထားတဲ့အကြောင်းအရာတွေကိုဟောနှုတ်ကနေထုတ်ပြီးတော့ပြောလိုက်ပြီနော်ပြောတဲ့စိတ်တုပ္ပတ္တိဖြစ်လို့နှုတ်ကနေထုတ်ပြောလိုက်တော့ဟောအတန်တွေပေါ်လာနော်စိတ်ကူးထားတဲ့အကြောင်းအရာကိုနှုတ်ကနေထုတ်ခေါ်လိုက်တော့အတန်တွေထွက်လာအဲ့ဒီထွက်ပေါ်လာတဲ့အတန်တွေကြတော့ဝစီပေဒတတ္တလို့ခေါ်နော်မနာတာဘောထပိတာတတ္တ ဝစီပေဒတတ္တအဲ့ဒီဝစီပေဒတတ္တလို့နှုတ်ကနေပြီးတော့เนาะတလုံးချင်းတလုံးချင်းထွက်ပေါ်လာတဲ့စကလုံးနေတရားတွေပေါ့ဒါတွေကလည်းဥပ္ပတ္တိပင်ဆိုတော့သူကပျောက်သွားတာပဲเนาะဒါပေမဲ့လို့နောက်တော့အဲ့ဒီစကလုံးတွေကကြံရစ်နေတာပဲเนาะအဲ့ဒီကြံရစ်နေတဲ့ပေါ်လာတဲ့စကလုံးတွေပေါ့ ဒါတွေကတော့နာမပညာတိနော်နာမပညာတိတတ္တလို့ဒီလိုခေါ်ပါတယ်ဘုဒ္ဓဘဂဝါလို့ဒီလိုဟောလိုက်ရင်နော်ရေစောင်းစိတ်ထဲကနေငါဒီကြောင်းပြောမယ်အတ္တမထာစိတ်ကူးထဲမှာရှိနေတဲ့ဘုဒ္ဓဘဂဝါဟာမနာတာဝတ္ထပိတနှုတ်ကနေထုတ်ပြောလိုက်လို့နှုတ်ကနေတလုံးချင်းဘုဒ္ဓဘဂဝါလို့ထွက်လာတဲ့ဇီဝေဒတတ္တ အဲ့ဒါကိုနော်နှုတ်ကနေထွက်လာတဲ့ဟာမဟုတ်လို့သူကဥစည်းပေတာတတ္တသူကဥပ္ပတ္တိပင်စိတ်ချုပ်ပြောက်သွားပြီမဟုတ်လို့နော်ပညာနေနေကတော့သူကနောက်မှာဆက်လက်ပြီးတည်ရှိနေတာဘုရားပါဟောသွားတယ်ဘုဒ္ဓဘဂဝါဟောသွားတယ်နိနော်အဲ့တော့နောက်မှာဆက်လက်တည်ရှိနေတဲ့နာမပညာတိတတ္တဟောနော်အဲကြောင့်မလို့တတ္တကသုံးမျိုးရှိ အဲ့ဒီတတ္တသုံးမျိုးကိုအရင်ဆုံးကြွေးအောင်ကြိုးစားကြည့်ရနော်အဲ့တော့
Yoro me horo me soi yore sei horo sei chete na ari horo sei yore sei cha nokka ni atan ni thwat paw la de ho ka ja mo lo yore sei horo sei ka a chang sei na nokka ni thwat paw la de atan wasibira tatta ka a chu ka ja mo lo tu ko pisyau pa lo kho ya ဟောတဲ့တရားဟောတဲ့စိတ်ကိုတော့အကြောင်းမလို့ပစ္စည်းတရားလို့ခေါ်ရဒီမှာကြည့်လေကတမေဓမ္မကုသလာတိအာဒီကတမေဓမ္မကုသလာစရှိသောစကားရကိုအရဒံအထုတ်တော်မူအပ်တည်းဟောနော်အဲ့တော့ဒီမှာအရဒံမှာတရားကောက်လိုက်ရင်ဝိရိယရှိရှိတဲ့ဒေသနာဉာဏ်ဟောဒါလေးရနော်ဝိရိယရှိရှိတဲ့ဒေသနာဉာဏ် ဒါဟောတဲ့စိတ်ပြောတဲ့စိတ်ပဲအဲ့ဒီဒေသနာဉာဏ်ကြောင့်ဘာပေါ်လာလဲကတမေဓမ္မကုသလာဆိုတဲ့စကလုံးတွေတစ်လုံးချင်းတစ်လုံးချင်းပေါ်လာအဲ့ဒီစကလုံးတွေကဝစီဝေဒတတ္တလို့ခေါ်တဲ့ယုတ်တရားတွေပဲเนาะသူကခဏကဝရိယပြဋ္ဌာန်းတဲ့ဒေသနာဉာဏ်ဆိုတဲ့စိတ်ကြောင့်ဖြစ်လာတာမဟုတ်ဘူးသူကအကျိုးပစ္စည်းပံတရားเนาะဝရိယပြဋ္ဌာန်းတဲ့ဒေသနာဉာဏ်က အဲ့ဒီစကလုံးလေးဖြစ်ပေါ်လာခြင်းအကြောင်းကိုသူကပစ္စည်းတရားဟောเนาะအဲ့ဒီဝရိယပြဋ္ဌာန်းတဲ့ဒေသနာဉာဏ်စိတ်လေးရဲ့ဥပက္ခဏမှာဒီအတန်လေးတွေကပေါ်လာတာเนาะတပြိုင်တည်းဒါကြောင့်မလို့သူတို့ကသဟာဇာတတတိနဲ့ကျေစုပြုကြသဟာဇာတတတိနဲ့ကျေစုပြုလိုက်တော့ဟောဘုရားကအကြောင်းလုံးဆိုတော့ဒေသနာဉာဏ်ကအကြောင်းပေါ့ ဝစီဝိရတ္တသရအတံကအကျိုးပေါ်ဒါကြောင့်မလို့အကျိုးကပစ္စယုပ္ပန်နော်အော်ဒီလိုပါဒါကြောင့်မလို့ကတမေဓမ္မာကုသလာတိအာတိဆိုတဲ့ကံပုတ်ရဲ့အရာကတမေဓမ္မာကုသလာဆာရှိတဲ့ဝစီဝိရတ္တတ္တကိုယူလိုက်ရင်အဲ့ဒါသဟာဇာတပစ္စယုပ္ပန်အာရဒမအာဘောဘရဘာတ္တအရာနော် ဝိရိယပြဋ္ဌာန်းတဲ့ဒေသနာဉာဏ်ကိုယူလိုက်ရင်အဲ့ဒါသူကသဟာဇာတပစ္စည်းဟောဒါကြောင့်မလို့သဟာဇာတပစ္စယုပ္ပန်ပစ္စည်းအနေနဲ့သူတို့နှစ်ခုကိုပြန်ရနော်တကယ်လို့ကတမေဓမ္မာကုသလာတိအာတိအယဟုတ်ကလားဝစီဝိဒတ္တကိုမယူဘဲနဲ့မနာတဝဝတ္ထပိဒတ္တပညာကြီးနော် မနာတဘောတပိတာတတ္တကိုသွားယူလိုက်ရင်အဲ့ဒီစိတ်ကူးနေတဲ့အခိုက်အတန့်မှာဒီစိတ်မဖြစ်သေးဘူးဟောတဲ့စိတ်မဖြစ်သေးဘူးဝရိယပြဋ္ဌာန်းတဲ့ဒေသနာဉာဏ်မဖြစ်သေးဘူးဘာလို့လဲဆိုတော့သူကစိတ်ကူးတဲ့ပဲရှိသေးတာဟောဖို့မဟောရသေးဘူးနော်ဒါကြောင့်မလို့အဲ့ဒီစိတ်ကူးတွေကအရင်ဖြစ်နေနေတာစိတ်ကူးထားတဲ့အတိုင်းနောက်ကြမှာဘုရားကနှုတ်ကနေထုတ်ပြီးတော့ဟောလိုက်တာဟောအဲ့ဒါကြတော့န
ကိုထားတဲ့ဟာကိုအာယုံပြုတ်ပြီးတော့ပြန်ဟောတာဟောဒီလိုဖြစ်နော်ဒါဟောမယ်လို့စေကုထားတဲ့အကြောင်းအရာကိုပဲအာယုံပြုတ်ပြီးတော့ဘုရားကနှုတ်ကပြထုတ်ခေါ်လိုက်တာဒါကြောင့်မဟုတ်လို့ကတမေဓမ္မကုသလာတိအာရိယမနာတဘောသမိတာတတ္တဘောသွားယူရင်တော့အဲ့ဒါရဗန္တန်နဲ့ပြိုင်တဲ့အခါမှာအာရမဏပစ္စည်းပစ္စယုပန်နေနဲ့ပြိုင်ရနော်အဲ့တော့ဒါလေးနှစ်ခုရှိပါတယ် ဒါကြောင့်မဟုတ်လို့ကိုဒီမှာနော်တတ္တသုံးမျိုးလေးကိုအရင်ပြောလိုက်တယ်မနာတဘောဓမ္မိတာတတ္တဆိုတာဒါလည်းပညာနော်အစဉ်တိုင်းရှိနေတဲ့နာမပညာနော်အဲ့ဒီနှစ်ခုကပညာတတ္တပဲခလေမှာပေါ်လာတဲ့ဝစီပေရတတ္တသူကတော့ပရမအစစ်ပဲနော်အဲ့ဒီပရမတာအစစ်နဲ့ဆိုရင်တော့သဟာဇာတာပစ္စယုပန်ပစ္စည်းပြန်ရတယ်နော် ကျန်တဲ့ပညာတွေကတော့အာရမဏပစ္စည်းပစ္စယုပ္ပန်ပါပဲနော်ဒီလိုပြန်ယူရအဲ့တော့အဲ့ဒါလိုပြန်ရတဲ့အခါကျတော့အရင်ဆုံးတတ္တရဲ့အခြေခံလေးကိုအရင်မှတ်ရမယ်နော်ကဲကောင်းစီလေးတတ္တတ္တ၃မျိုးလို့ကောင်းစီလေးတတ္တနံပါတ်၁ထုံမနာတဘောဝတ္ထပိတတ္တမနာတဘောဝတ္ထပိတတ္တနော် နောက်ကနေပြန်စပြန်ပိုင်းနဲ့ပညာနာအောက်တဲ့ကြောင့်နံပါတ်၂ဝစီပေဒတတ္တ
wasi beda tada tujara naga kunsa kumbaya brahma asse ari tada ga brahma asse pe na namba tau nama pinyati tada dule pe naga pinya oyana birama auka ni ye tho tong ba do tho twen na wasi beda tada ne wasi beda tada huto brahma asse ne wasi beda tada huto brahma asse ne yasi pyanya we yasi pyanya we taha sada myo pyanya i taha sada myo pyanya i arja jwin do pinya do ne yasi pyanya nai ka jwin do pinya do ne yasi pyanya nai ka na aramana myo pyanya i aramana myo pyanya i da pe na manata va dabita tatta vasiveda tatta namma pinyati tatta na ara di ma tatta 3 khu ari 3 khu de ma parama asse ka vasiveda tatta ari parama asse phit de vasiveda tatta ne pisi pyan yin thasada myo pyan ya jan na pinya de ka aramana myo be pyan ya de da le kwe be se no pinya 3 myo ne twae pi raw tu lo shin shin lain lain shi be se ho ya la pi raw ma pisi pyan bon le ko pyo raw ma ke na bon sa le ye ya ha katame dhamma kutala ti adi aradham bon sa le ye katame dhamma kutala ti adi aradham ho ya la da le ba na kain di ra ma ye ken sin sa ya a ho ya la katame dhamma kutala ti adi ka katame dhamma kutala sa chi de vasiveda tatta ko le kaung nai de ari katame dhamma kutala sa chi de manata vao thapita tatta ko le kaung nai de na ho ya la ara dhamma apobha rabata ya cha lo na wariya she chi de detana nyan ko kaung ya de ho era di ma vasiveda tatta ne detana nyan da le pyan ya taha sada pyan ya de lo dilo pyo le hola era pisi pisi uban ari ma man man kan kan shi ba se no hok ka la pisi pisi uban man man kan kan shi ba se katame dhamma kutala sa chi de vasiveda tatta ga ba zu chang paw la da le so yin wariya pya than ne detana nyan chang paw la ga hok ya la ဒါကြောင့်ဝရိယပြာထာနဲ့ဒေသနာညာကအကြောင်းပစ္စည်းတရားဟုတ်ရလားကတမိဓမ္မာကုသလာစရှိတဲ့ဝစီဗေဒတတ္တာကအကျိုးပစ္စယပံတရားနော်အကြောင်းအကျိုးလို့ခွဲပြီးမဲ့လို့တို့နှစ်ခုဟာဖြစ်တဲ့အခါမှာတပြိုင်တည်းဖြစ်တာနော်ဇာယန္တမေဝသမုဋ္ဌာပေတိကျွန်တော်ရုပ်ပိုင်းမှာနော်စေတစာယုတ်တွေကစေရဥပခဏမှာဖြစ်တယ်မဟုတ်လားဒီစိတ်ကလေးဥပလိုက်တာနဲ့တပြိုင်နဲ့အဲ့ဒီဥပခဏမှာဒီစေတစာယုတ်တွေဖြစ်နေတာနော်ဒါကြောင့်မလို့အဲ့ဒီစိတ်ရဲ့ခုနကဒေသနာဉာဏ်ပြတတ်တဲ့အရာရတဏ္ဍာမှာဖြစ်နေတဲ့မဟာကရိယာစိတ်ပေါ့အဲ့ဒီစိတ်ကလေးရဲ့ဥပခဏမှာဒီစိတ်ကလေးဥပလိုက်တာနဲ့တပြိုင်နဲ့ဘာလေးပေါ်လာခုနကတမိဓမ္မာကုသလာစားတဲ့နော်ဒီယုတ်တရားပေါ်လာတာပဲစေတစာယုတ်နော်ဖြစ်တာအတူတကွာဖြစ်တာအဲ့ဒါလိုအတူတကွာဖြစ်ကြလို့သူတို့ကိုသဟဇာတလို့ပြောတာเนาะပစ္စည်းပစ္စည်းဘာနေတဲ့ကတော့ကြောင်းကျိုးကိုကြည့်ခွဲရဟုတ်ကလားဒီစိတ်ကြောင့်ဒီရုပ်ဖြစ်လာတာเนาะစိတ်တတ်တော့စိတ်တော့တုဆောဆိုတာကြည့်ပါလားเนาะတတ္တဆိုတဲ့ဒီရုပ်တရားလေးကစိတ်ဥဒုနှစ်ပါးကြောင့်ဖြစ်တယ်ဒီလိုပြောထားတယ်လေအဲ့တော့စိတ်ကအကြောင်းတတ္တကအကျိုးဒါကြောင့်မလို့အကြောင်းကိုပစ္စည်းတရားအကျိုးကိုပစ္စယပံတရားလို့ဒီလိုခွဲရနော်ဒါကြောင့်ပစ္စည်းပစ္စယပံယူတဲ့အခါကျတော့အာရဒဏ္ဍိုင်းအဘုဗ္ဗရဘဒယဝရိယပြဌာန်းသောဒေသနာဉာဏ်ပစ္စည်းတရားသည်ကတမိဓမ္မာကုသလာတိအာတိယကတမိဓမ္မာကုသလာစရှိသောဝစီဝေဒတတ္တပစ္စယပံတရားအဟောနော်သဟဇာတာတိပစ္စယတတ္တိဖြင့်ကျေစုပြုပါသည်ဟော
ပြိုင်နိုင်တဲ့ပစ္စယတတိတွေကိုစဉ်းစားလိုက်တဲ့အခါကျတော့ဟောနန္ဒီယုတ်အားတိတော်မဟုတ်လားနန္ဒီယုတ်အားလို့ဆိုလိုက်တဲ့အခါကျတော့ကြည့်လေမနေ့ကကိုင်းတော့ကိုတင်ပေးထားတဲ့အတိုင်းဆိုရင်သဟဇာတာနေတရားအတ္တိအဝိကတဆိုတဲ့အကြည့်လေးပစ္စည်းကနေရာတိုင်းရတယ်မဟုတ်လားဟောခုပစ္စယဘာသာယုတ်တရားဖြစ်နေတဲ့အခါကျတော့အလက်လေးပစ္စည်းတွေကဘယ်သူရနိုင်လဲဝိပယုတ်တာရနိုင်တယ်နန္ဒီယုတ်အားအ
ငါပစ္စည်းဟုတ်ကလားအဲ့တော့နန်းရင်းကချနန်းရုပ်ဆိုရင်ငါဒီလိုလေးမှတ်ထားရအခုဒီမှာနန်းကပစ္စည်းတရားယောက်ကပစ္စည်းပါမဟုတ်လားဒါကြောင့်မို့လို့နန်းရုပ်ဆိုတော့ငါပစ္စည်းဒါတော့တေချာအဲ့ဒီငါပစ္စည်းကတပြိုင်တည်းကျေစုပြုတာနော်အဲ့ဒီငါပစ္စည်းကတပြိုင်တည်းကျေစုပြုတာပဲပြီးတော့မှဟောနော်ယထာရဟအနေနဲ့စဉ်းစားလို့ရှိရင်အငဲခုနှစ်ပစ္စည်းကိုစဉ်းစားရဟုတ်ကလား အငယ်ခုနှစ်ပစ္စည်းကိုစဉ်းစားတဲ့အခါဂိဏုကိုမနေ့ကနီးလေးပေးလိုက်တယ်။ဘာကြည့်ပြီးတော့ထည့်ရတာလဲ။ပစ္စည်းတရားကိုကြည့်ထည့်ရတာ။ဟုတ်ရလား။အခုဒီမှာပစ္စည်းတရားလေးကဝိရိယပြဋ္ဌာန်းတော့ဒေသနာဉာဏ်ဆိုတော့ပညာလေး။ဟုတ်တယ်မလား။ပညာစေတသိက်လေးလေးပစ္စည်းတရားက။ပညာစေတသိက်ဆိုတော့ကဲကြည့်လေကွာ။ဟေဒီကဟအိဉ္စာမဲ့ထဲမှာဘယ်နှခုပါတယ်လဲဆိုတော့။ပညာစေတသိက်ဆိုတော့ဟ
ဒါယဟေဒီကံကံကြတော့စေရနာရသေးရလားမရဘူးဟာအာဟာရဆိုတာကဖတ်တာစေရနာဝိညာဉ်ရသေးရလားမရဘူးအင်းတို့ကြတော့ပြင်းငိမ့်တရေရှိတယ်မဟုတ်လားဩဇာဇာဆိုတာကဝိတက်ဝိစာရပိတိဒုက္ခဧကဂရမဟုတ်လားရရလားမရဘူးမဲကြတော့တမ္မာဒိဋ္ဌိရှိတယ်မဟုတ်လားအဲ့တော့အငယ်ခုနှစ်ပြည့်စည်းတဲ့မှာရနိုင်တာဆိုလို့ဟေဒီအိမက်ပြောပါရရလဲဟေဒီအိမက်အဲ့ဒါမှတ်တာပညာလာရင်လေးလုံးရတယ်ဆိုတာဟုတ်ရလားအငယ်ခုနှစ်ပြည့်စည်းတဲ့ကပညာလာရင်လေးလုံးရတယ်တွဲနေပါစေပညာလို့ပြောလိုက်တာနဲ့ဟေဒီအိမက်ဆိုတာတန်းပြီးတော့ပါလာရနော်ပညာပစ္စည်းတရားလို့ပြောရင်အငယ်တဲကဟေဒီအိမ်မဲအဲ့ဒီလေးလုံးဟာတွဲပြီးပါလာရနော်ဒါကြောင့်မို့လို့ခုနက၅ပစ္စည်းအခုဒီမှာအငယ်က၄ပစ္စည်းပေါက်လိုက်စမ်းဘယ်လောက်လဲ၉ပစ္စည်းအဲ့ဒါနော်ဒါကြောင့်မို့လို့ဘယ်လို့နာထောက်ဟုတ်ရလားအာရတံဝေအာပုပ္ပရပါဒအယဝရိယပြဌာန်းသောဒေသနာဉာဏ်ပစ္စည်းတရားသည်ကတမေဓမ္မာကုသလာတိအာတိယကတမေဓမ္မာကုသလာဆရှိသောဝစီဝိဒတတ္တပစ္စယုပ္ပံတရားအာနော်အောရလားသဟဇာတနေတယအာတိအာဝိကတဝိပယုတ်တဤငါပစ္စယတတ္တိဖြင့်တပြိုင်နက်ခြေစပြပါသည်ဟောတပြိုင်နက်တာမေးရင်အဲ့ဒီငါလုံးပဲရဟောရလားအဲ့လိုမှမဟုတ်ဘူးဆိုရင်ဟောသဟဇာတနေတယအာတိအာဝိကတဝိပယုတ်တဟေတိအိမ်မက်ပါဟုတ်ရလားကိုပစ္စည်းတတ္တိဖြင့်ယထာရဟကျေစုပြုပါသည်ဟောယထာရဟဆိုရင်ကိုပစ္စည်းဟုတ်ရလားအဲ့တော့ဗျာယိုင်နဲ့ဆိုရင်တော့ဘယ်လောက်လဲ၅ပစ္စည်းဒီနှစ်ခုကွဲပါစေတော့ဟုတ်ရလားသူကတာမန်လေးပြိုင်နိုင်တော့ပစ္စည်းတတ္တိဆိုရင်တော့ကိုင်းတော့ဖြေလို့ရနော်ဗျာယိုင်နဲ့ဖြေဖြေယထာရဟဖြေဖြေကြိုက်တာဖြေလို့ရအဲ့လိုမှမဟုတ်ဘူးနဲ့သူကဗျာယိုင်နဲ့လို့ထည့်မေးလာပြီဆိုရင်အဲ့ဒါအငဲတွေကျော်မသွားဖို့ပဲဒါအရေးကြီးနော်တပြိုင်နက်လို့မေးလာရင်အငဲတွေလုံးဝသွားမထင်နဲ့တော့ဟုတ်ရလားအဲ့တော့ငါးပစ္စည်းပဲနော်အဲ့တော့ယထာရဟဆိုရင်တော့အငဲတွေထည့်လို့ရနော်ဒါကြောင့်မလို့ဟောတို့ကြတော့ကိုပစ္စည်းလို့ဒီလိုဖြစ်ပါတယ်နော်ဒါကြောင့်မလို့ကိုဒါကဇီဝိရတတလေးနဲ့ပစ္စည်းပြိုင်နေတယ်မဟုတ်လားဟောတယ်လို့ပါနော်ဒါကြောင့်မလို့ဒီသဟဇာတာလေးကိုအရင်မှတ်လိုက်အောင်မယ်ကဲမှတ်ကြဆိုရင်အာရတံဝေအပုပ္ပရပတ္တအယအပုပ္ပရပတ္တအယနော်ဝရိယပြဌာန်းသောဒေသနာဉာဏ်ပစ္စည်းတရားသည်ဝရိယပြဌာန်းသောဒေသနာဉာဏ်ပစ္စည်းတရားသည်ကတမေဓမ္မာကုသလာတိအာတိဟူသောကံပုတ်ယ
kadame dhamma kudala di adi huta kampau aya ayala kadame dhamma kudala sacita kadame dhamma kudala sacita wasi beda tadda isyoban daya a wasi beda tadda isyoban daya a na tahasadadi pisya tadi jesu bivadi Tahasa dari pisiata dipi, jisu pipati, na, birama aureja, tapi yaine, jisu piunaito pisiata dimiaga, tapi yaine jisu piunaito pisiata dimiaga, tahasa da, naidaya adi awigada, waibayota, abisidi. Tahasa da naitaya adi awigada wibayoda habisidi Ina miyala Irama lage na Dabiyayne yadharaha jesu piu naito pisyata di miyaka Dabiyayne yadharaha jesu piu naito pisyata di miyaka Tahasa da naitaya adi awigada Tahasa da naitaya adi awigada wibayoda Birama he di e me pa kobi si di he di e me pa kobi si di ho era dabiai nene yada raha go kwek yo lai ta na dabiai nene meye taka ngawu kwek chiya oya la yada raha se no arima na go go chiya le ho diloba Daga ara dama amoba raba dale go ya kau lai da ka jaro ni waria biadana de tananya daga niyan go ji kau da na dade dong ara da depan biamo waria sheshu nyan go yu lo niyan ga de lo so ta lo eri niyan na anyi nyan le go yu lai da na nyan go yu yin ko pisi Tegelo nyan suraga nyan daku repsi dama mahope. Tuya shimbe sai mapawe nyan shalom ya. No, tayamolo tuya shimbe sai shiyale. Era mahakariya nyana tamba yempo. No, telo solo shiyen. Aboba rabata ya, wuriya biya tanto. Magriya nyana tamba yempo sai doba ya i. Wuriya shishi to, no, tetena nyan biya tanto. Magriya nyana tamyo seto ba ya i Dinya ha magriya say mabawe mabshibu No magriya say ne duwe miro pshita Edalu suyi Pisiti ya ga nyan ne maka barele Dedana nyan piya chanto magriya nyana tamyo seto ba Kena arima chi Pisiti ya li piyang bara chi No Dedana nyan no kaude kajaro kopi siwe ya. Degelo dedana nyan mahawene, dedana nyan pia tanda mahakriya nyan na tamyo sito balo. Edelo kauye na, de kone pia laime, enge kone pisi kauya na. Nyan ma kauhene, nyan pia tanda sito balo kauye, era enge kone pisi kauya na. Yalong liga hori ma chi. Nyam pya than do magriya nyana tam myo saito patta ma nyam pa ni de twe ho hetu ya na vimanda adipati saita adipati a twe adipati ya ha ya la kan nyam pya than do magriya saito patta ma sirana pa de ha ya la aja ma lo kan le ya ha ha ga ra pyo ni ne ro phatta yo sirana yo vinyin yo thong khu long go pa na aja ma lo ha ra le ya A ho maneng dari, pinjeng dari, tadeng dari, miaji ya, na sa, airema wita di wisara di wiranari akompare, me yozi akom shi, na, tajamolo kweno nale ya mara, nyang kau yin pisi jaina tamiu ye, pisi atati tamiu twat, seitu bago kau yin tamiu twat e, era ko nale wulu, na. Era pecho ga nyan le go ga ni yan ne nyi nyan tan ta go kaot daw mu de
ตะชั่วก็တော့ปัญญาหาสิทธิ์ในเกณฑ์มามาဖြစ်ไปだจังสิทธิ์โตปัตติกောက်ติห่อยล่ะเอ้อแล้วสิทธิ์โตปัตติกောက်ไล่รู้สิเต็มอยู่ปัญญาเนาะだจังมองโลห่อปิสิก็นานปิสิบางาเยอะสรแล้วนานเยอะสรงาปิสิอเงก็
နော်သာသနာမျိုးပြည့်စည်ပြိုင်တဲ့အခါမှာဟောဉာဏ်ကောက်တာရှိတယ်စိတ်တုပ္ပကောက်တာရှိတယ်ဟောဒီလိုတော့ပြီးတော့မှလာခဲ့အဲ့ဒီကံပုတ်အရာကောက်တဲ့အခါမှာနော်ဝစီဝိဒတတမဟုတ်ပဲနဲ့မနတာဝဝထပိဒတတဒါကိုသွားယူလိုက်လို့ရှိသူကအရင်ဖြစ်နေနေတဲ့အာယုံပဲသူ့ကိုအာယုံပြုပြီးတော့မှဟောတဲ့စိတ်ဖြေရအဲ့တော့အာရမဏိကအဲ့ဒီကြရင်တော့အာရမဏတစ်မျိုးပဲပြန်ရနော်အဲ့တလို့လည်းပဲပြန်နေရှိပြန်လို့ရတယ်ဆိုတာလေးမှတ်ရအောင်ပဲနော်ဒါကြောင့်ကောင်းစီတတနည်းပြန်ပေါင်းကောင်းစီလေးတကဲပြိုင်လိုက်ရအောင်သူကြရင်ပစ္စည်းပစ္စယုပန်ကနေရာရွှေ့သွားပြီကတမေဓမ္မာကုသလာတိအာတိဟူသောကံပုတ်ဤအယဟောကံကအရင်စကတမေဓမ္မာကုသလာတိအာတိဟူသောကံပုတ်ဤအယမနတာဝဝထပိတာတတ္တပညာပစ္စည်းတရားသည်မနတာဝဝထပိတာတတ္တပညာပစ္စည်းတရားသည်လာခဲ့အာရတံဝေအာမုပ္ပရဘတအယအာရတံဝေအာမုပ္ပရဘတအယဝရိယရှိရှိသောဒေသနာဉာဏ်အာဝရိယရှိရှိသောဒေသနာဉာဏ်အာအာရမဏပစ္စယတတိတမျိုးတည်းဖြင့်သာကျေစပြပါသည်ပြောခဲ့ပြီပညာနဲ့လာရင်အာရမဏတမျိုးပဲရတယ်နော်အာရမဏပစ္စယတ္တိဓမျိုးတိဖြင့်သာကျေစွပြပါသည်ဟောနော်အရာဒါကကံပေါင်းတဲ့ကရိယာပုဂ္ဂိုလ်ပြိုင်နေတာဟောအာရဒံလေးကိုပဲသိတတ်ကြည့်အာရဒံကကံဟောကရိယာကြီးပဲနော်ကံဟောကရိယာဆိုတော့သူကကတ္တုဋ္ဌကမ္မဋ္ဌဒီလိုလဲရဓမ္မမဟုတ်ရင်ဓာအရာပစ္စည်းရဒီလိုလဲရဓမ္မမဟုတ်ရင်သူ့ရဲ့ဝေါဟာရတခုအန္တထဘာယထအရာဒီလိုလဲရเนาะဓာအရာနဲ့အန္တထအရာကအတူတူပဲပစ္စည်းအရာနဲ့ဘာယထအရာကအတူတူပဲเนาะအဲ့တော့ခုဒီမှာကြည့်အောင်အန္တထဘာယထများပြိုင်ခိုင်းရင်သို့မဟုတ်ဓာအရာပစ္စည်းအရာများပြိုင်ခိုင်းရင်เนาะရဘဒအရာကတော့ဒါတူပြီးသားပေါ့တပ္ပစီရာဘာကောင်းမလဲနော်အာထုအီဆိုတော့အာထုအတာကဘာလို့ဝစီဝိဒတတ္ထပဲကတမေဓမ္မာကုသလာစရှိတဲ့ဝစီဝိဒတတ္ထပဲပြန်ရတယ်မဟုတ်လားကံဟောကရိယာကြီးကိုနော်ဒါကြောင့်မဟုတ်လို့ကံနဲ့ကရိယာပြိုင်တာနဲ့နော်ဓာအရာပစ္စည်းအရာပြိုင်တာဟာဒီနေရာမှာအတူတူပဲနော်အတ္တထဘာယထလို့ပြန်ရင်လည်းဒီနေရာအတူတူပဲเนาะအဲ့တော့ဒီမှာကကံနဲ့ကရိယာနှစ်ခုရှိနေလို့နှစ်ခုလုံးအသုံးပြုပြီးပြန်လိုက်တာတကယ်လို့တစ်ခုတည်းအသုံးကျင်တယ်ဆိုရင်အရဒ္ဒနိုင်เนาะအတ္တထအရာတရားနဲ့ဘာယထအရာတရားလို့ဒီလိုမေးရင်လည်းအခုကိုင်းတော့မှတ်ထားတဲ့ဟာတွေနဲ့အတူတူပဲเนาะကံပုတ်အရာနဲ့ဘာနဲ့ကသွားတူနေတာလဲဘာယထနဲ့ကသွားတူနေတာเนาะဒါကြမလို့ကရိယာဘုတ်တဘုတ်ထဲနဲ့ကင်ပြီးတော့ကိုင်တော့ကိုပစ္စည်းပစ္စုပန်ပြန်ခိုင်းလို့ရတယ်အခုလို့ကံနဲ့ကရိယာနှစ်ခုလုံးကိုတွဲပြောမှာမဟုတ်ဘူးနော်ကရိယာတဘုတ်ထဲကနေအန္တထဘာယတပြန်ခိုင်းတယ်ဒီတိုင်းပဲဒါကြမလို့အဲ့ဒါအတွက်ကတော့သီးသမမတော့ဘူးမှတ်ချက်လေးနဲ့ပဲရေးလိုက်မယ်နော်ကင်ရေးကြဆိုရင်မှတ်ချက်အာရတံဝေဓာအယတရားနဲ့ဓာအယတရားနဲ့ပစ္စည်းအယတရားဓာအယတရားနဲ့ပစ္စည်းအယတရားဤသို့အပြင်၎င်းတစ်ချက်ဓာအယတရားနဲ့ပစ္စည်းအယတရားဤသို့အပြင်၎င်းနောက်တစ်ခါအန္တထအယတရားနဲ့အန္တထအယတရားနဲ့ဘာယထအယတရားဤသို့အပြင်၎င်းအန္တထအရာတရားနဲ့ဘာယထအရာတရားဤသို့အပြင်၎င်းပစ္စည်းပြိုင်ခိုင်းရာ၌လေပစ္စည်းပြိုင်ခိုင်းရာ၌လေအထက်ပါအတိုင်းသာပြန်ရ၏အထက်ပါအတိုင်းသာပြန်ရ၏ဒါပဲနော်ကံနဲ့ကရိယာရှိနေတော့က
kan kriya nakhu khwe pyai na kriya de khu re ga ni pi lo andatha ba yatta na long khwe pi lo pyai khai na a ra tu tu be na ta ja wa hara ma jwan lo ma ti be phin ni me da a ra kadame dhamma kutala di adi aradan da le ra pi ba se pa na ma ya la dhamma naw ta khu pya ba khu da le ha Odakana kriya sa sada niya li Hala ke odakadana kriya sada li piya ba Na Odakadana kriya sa sada niya li Hazada miu piya yari Menika tingki da li pila di hala Ara kadana kriya ke Oya la Na Dagraga Dini chaku jiya omba Dagra dini chak Na wenyati apa? Hari wenyati ya apa? Na tongjang apa? Tuhan itu ina tongjang apa? Tu aso najang? Na dada dada dani badida dona tenggala kaka kona diyo. Wenot dia lah. Danda alit dawa kehid dawa baharana kari dadi di ayano baharadi kamodi nyatawa yenawa dinawa pelayan di tegra bali tu ya lah erima oh ya lah hari sabai bocia na dada dada dani badida na todo niyama ausu kue biro suwe ni jare Tona tenggala kaka kona riyo No Dokwe engkwe No Jiru nuaru Ito terisa ni bawe No Ito kwe nua terisa ni po Oh ya lah Kaka kona riyo Nua sati do ti Tema basa Pelayan di Yitwa jagong i Dima sati no Oh ya lah Arima kadane kriya lawi Pelayan di, ini dua jagoan ini. Era kadang hoi juga pelayan di ka. No, ini dua jagoan ini, zuri lo biraga. No, kiri, nuari, kiri, telur ini mana? Oh, no, era dua gue engkau, kiri, nuari, ho, dah kadang. No, era dah kadang ho kriya le, ho dah kadang ne kriya sasa dan niya le. No, ane dahli lo cia. Osu kue biro ni jare chi oko Na osu kue biro ni jare kui oko Oya la Osu kue biro ni jare noa oko Eri noa oko Na koga balo le Dandang wa litong wa kahita wa ho Kei gobe chepi Dok gobe chepi Kok kai lai biro Baharana kari dati di sara yue lai ta Oka la Poka me chenya go piari sara balo na Yue lai da, ora mala. Dou ne kau yue lai da, ge ne kau biro yue lai da. Ada wenya beri, na? Entahlo yue lai da ne biaya ne bahsel. Ayang no baharitu kamo, ha? Tuga ngaruh bun ne doma be. Dalam mala, tu ngaruh bun ne doma be lu nyatawa, tiade kiri kali. Kaya la, nuari kali tiade, na? Tiada bahsel. Jena dena wa pelayan di Udiya ya ku trabji ja Ora mala Ara kau udiya ya ku trabji ra Jena dena wa sura Na Agong long te Tepada ku su di ra Ho ku Nira ga kweri nore ga Su lai nira ku Ok la Ara huwa kene tu me sura Iya ra wa kau de re pe ku Na Ara ku jena dena wa dena wa pelayan di Arima loye ngara Kata nak kerja, tona tenggala kaga kona dia pelayan di dalam yang ber, hari mahu dah kata nak kerja, kena tuh ini mula, tapi ke pelayan di ire duri roha, kiri nuari ciri, orang mula ke bahasa kamu le, na, hari Brahmata ga ye ciri na, oh ya lah, bahasa kamu le, na.
เออดิมาปี้ยาล่ะบาด้วยปี้ล่ะจ้องลูกปี้ล่ะหรอล่ะหาตัวงารู้เนี่ยตอมาหะเนาะงารู้ชุรอมาหะสมิตัวจ้องลูกปี้นี่ล่ะจ้องตากะบาเสร็จดอตาเยเข้ายาล่ะถ้าอย่างมันก็ปลายันดีกะเอ้อดอตมุเสดุปะก็ก้าวยาเลยเข้ายาล่ะเนาะดอตาปะทานเนี่ยบาได้เล่มเลยเนี่ยดอตมุเสดุปะเป้เนาะจ้องเนี่ยสนอดอตากะอุสงนาพอ เอริดอดาอุสานะดอดมุเสดุปะกูก้าวยาเรอ๋อเป็นเตียกูก้าวดาเลยเมียมีล่ะเนาะควยริแกเนี่ยยวยไล่โลถั่วปีดานวาริกูดงเนี่ยยวยไล่ได้คาถั่วปีดาเนาะจีอุกกูเอากล่ะบักขอเนี่ยยวยไล่ได้คามาถั่วปีดาเนาะเอริเสกกูก้าวบาสอยิงอ๋อ ไอ้ควยนี่นวารีจีรยะตันตามาဖြစ်နေတယ်เนาะดอตมุเสฏฐุปะกูก้าวยาเรเนาะดอตะอุสาวเนี่ยดอตมุเสฏฐุปะกูก้าวยาเรไอ้นี่เตียกูนี่ก้าวตะพวกเนี่ยยินซ้อมเนาะเออปลายันติอยากะดอตะกองซ้อมเนี่ยดอตมุเสฏฐุปะเนาะชื่อก็ดอนะเบงกาละกากะขอนาริยอสุรกัตตากะเนี่ยดาเว ถ้าเราถ้าพี่ด่ากันจะช้าหรือถ้าพี่ด่ามาบอกกันนะตัวพี่จะร้องละอาจารย์มองว่าไอ้กระดาษยากาวเนี่ยด่าเว้ยยากตัวเลยเนาะกระดาษใบยาเนี่ยดอดมุสัยเป้กริยาบอกกันเลยดอดมุสัยเป้เนาะไอ้ตัวไอ้ยากตัวโลกุท่าซาดาพี่ยังยาละไอ้ลูกดามาตัวพี่ยังไม่ยาแต่พี่นี่ด่าเนาะไอ้ลูกไอ้ยากตัวโลกุท่าซาดาพี่ยังยาเก้ที่เราเป็นลูกพี่ยังมาเลยเนาะ กระดาบกันเลยเว้ยดอดาปยาทานเนี่ยดอดมุดอดาข้องสาวเนี่ยดอดมุเสดุปะกริยากันเลยดอดาข้องสาวเนี่ยดอดมุเสดุปะสรุปอ๋อท่าสาดานี้ก็ปยายเนี่ยคำว่าตัมยโยกานี้เนี่ยปยายะตัมยโยกาสารบาลเนี่ยเชิญบ่เชิญเป้เดี๋ยวเราบอกละเออเสียเชิญเสด็จเชิญบ่แต่จะมาลูกดอดาเนี่ยเชิญเนี่ยดอดมุเสดเดี๋ยวเราบอกละแต่จะมาลูก กระดาบกูดอดาอยู่กริยาบกูดอดมุเสดุปะกูอยู่ถ้าเบี้ยนี่ละเนาะพอปิสิปิสุบังคอยรอมาเป็นตัวยะละอายะก็อุดุดุเวกระดาบกันเลยดาวเวียเลยกริยากันเลยดาวเวียโดดโตปิสิปิยังเนี่ยขาจาโรเนาะตัมยโยกานี้อายะปัญญาเลยชิมบ่ชิมเป้อันนี้เนี่ยเดี๋ยวเราบอกละอาจารย์มาลูกดอดาลีกูกวยอยู่ยะเนาะ เราตรงนั้นคือชิมบ่ชิมบ่อุสุขไปเลยดอกดอดากะดอดมุนเนี่ยเช่นเนี่ยแต่จะมาลูกกระดาบกะดอดากูยูยิงกริยากะดอดมุเสดุปะกูยูเดี๋ยวเราพิจารณาเนาะแต่จะมาลูกจีเนาะดอนาเตงกาลากากะขอนาเดียวดอกระดาบะอายะดอดาปิสิเดียติเพราะอย่างนั้นปลายันติอายะดอดมุเสดุปะปิสิบันเตียอาอ๋อ ถ้าสัตว์ได้พิเศษได้ดีจีสุพิวเลยดูดูเช่นเดียวกันละเออแล้วพิเศษอะไรนั่นพิเศษบางอะไรนั่นย้อนหลังนั่นยิ่งชอบถ้าอยากรู้ละนั่นยิ่งชอบสุดาบารีเลยจีเลี้ยงพิเศษเย่เอ็นยาเมียตั้มเบียดดาเออแล้วเรียกพิโอมันดีเช่นลูกจะคนเดียวเลยได้บารีเลยนั่นยิ่งชอบชอบพิเศษอยากรู้ละได้ไหมเนาะแล้วนั่นยิ่งชอบสุดาชอบพิเศษแล้วทำยังไงได้ เฮ้ยล่ะไอ้ที่ชอบยืนสิกาตัวใหญ่เนี่ยยืนสูงอยู่มาฮะลากี้อังเกเรก้าเป็นสุยามาเลยยืนสิกาดอดาลีก้าวทาร์เองเขาละไอ้เราเฮดิกาฮะอินซามเอเดมาเฮดเทมาดอดาเฮมาบ่าวละอ๋อเฮดูยาจันดาลีก้าเราเสียจีตลอดมาไม่ยาวดอดากาที่บริเดมบายละบ่าวุเสียนาเลมฮอบุฮาราเลมฮอบุตลอดมาละไอ้ที่บริเดมาดอดเต็งเดรีเสียละ ชีวุขอสันเลมหูแม่เลมหูเดี๋ยวเราบอกละอาจารย์มาลงตัวเหตุเดิมเราไม่ยากเพราะอะไรเราหนังยิ่งชอบเหตุบ้างคนพิเศษตัดดินในเจสุกิวเลยไม่ต้องมีอะไรนะอาจารย์มาลงกระดาบอีอายะดอดาพิเศษยาดีบาลายันดีกริยาอายะดอดามุเสดุปะพิเศษบันเดียอาเพราะอะไร ถ้าสัตว์ได้พิเศษตัดดีเพียงเจสุพิบาติยายในตัดพิเศษตัดดีมีอาการเนาะดูกับพี่เราหนังยิ่งชอบเหตุบ้างคนพิเศษตัดดีเพียงเจสุพิบาติเดี๋ยวเราบอกละเนาะ
era ayatu yin tahasada pyan ya de bodha gatta ne kriya so yin tahasada pyan ya de so de ai a chat le le de pya di ma a phi le ko pya ni de no ho kwe no di pali le de mat ya au me ho ya la da le ko mat ya au me ke ye lai san pali le ba de le no Tona tengkala kaka konario piala tola pelayan di mayala irama kueno naga cagrago tene cao telo lima tene cao telo lima kueno ya ya la jadi piano meno mayala oh sasa cendih salai oh Halo sa. No. Dona tengkala kaka kona de yoga dodi huye nabi do ja pelayan di nai tahasa da jisi pelayan di ga tahasa da jisi apa. Weno nale bisa mula. Ye menira upa jare sa sa ku. No. Jisi piay nai dome no. Piay me. Dona tengkala kaka kona de yoga do kadapa i aya. Dona tengkala kaka kona dia huta kada pai aya na dota yisidya di pelayan di huta kriya pak aya pelayan di huta kriya pak aya domo ini pelayan di aya dota mu sejoba na dota apa ro Dada mu sedoba, cuen do dada mu sedoba bapa. Era sini ada diri jaja cuen do lah, na? Cuen do dada mu sedoba, bisa bantu ya a. Tahasa dari bisa dari bin, jisub kibadi. Tahasa dari bisa dari bin, jisub kibadi. Birama lage, yang nanti bisa dari niaga, yang bo, winogaro, yang so yang tiama, na? Nanyin cha he tu paang Khana bisya tadi Jisya bivadi Nanyin cha he tu paang Khana bisya tadi Jisya bivadi Dagaro Dima mata malu Edhilo manirano Samuwa mabshi no Aydain doa malu neho Ayala Samuwa gara bisigiri Pobirabshi Lahazada Nidaya adi awikada Hinya minya tambayavda Dalam hola Hedu ho Diloli Na Bao Kona besiya tadi Jesus bivadi Dilobyoya Payala Eraga Na Kadaba ya Dodamu sedoba Kriya bakale Dodamu sedoba Era lego jisi piyane kajaro tam yoga niya na shimbo shimbo liri kwe biro piyanyare era piyani damyu ko. Now dudiya damyu ga na kadaba gale dodamu sedoba ya kriya gale dodamu sedoba ve yaro. Eri sedoba naku guwe piyanyara na tajamolo ji kadaba ya dodamu sedoba jisi diyati kriya ba ya. Pelayan di kriya bahaya, na pelayan di ya. Dada musai doba bisya bante ya a. Tahasa dari bisya tadi bin jisi biwati ho. Dilo wano. Ero, bisi ga lewe dada musai doba be. Bisya bangga lewara le, dada musai doba be ho. No, ero na achin jin kwa. Dilo mhola. Na achin jin jin nirya kaja ro ho. Na achin cha dati jabao ya. No. Bila kaca ro anggego lanci lai, anggego lanci lai dia kaca ro kuino kau taraga doa dalah doa temu sedoba lah soye, doa temu sedoba sedoba soye anggega barane kono bisi lo ya, soya lah sedoba lo jualai dana anggega kono bisi lo ya, era seji kuwaku, soya lah, ero nanyen caw ye, wa kono bisi ye, bangla isan belau, setau bisi. 对呀啦，巧呢，可能帮呢，十多好啦。哎，那他啥大家是啦，不能比谁是啦。三个，给妈爸那个不就讲了？阿拉这个尾巴个也尾巴有大，今天龙江那么啦，大家没落去。
ကတ္တပအယဒေါသမုစိတ်တုပ္ပပစ္စယုပ္ပံတရားအာနော်ဝိပါကဝိပယုတ္တတိခြင်းအတော့တဟဇာတာ73ပစ္စယတတိဖြင့်ကျေစုပြီးပါသည်ဒါလည်းရမင်းတို့တွေ့ရလားအဲ့တော့တစ်ခုမှမပြောတော့ဘူးတယောက်ကိုနော်ဘာလို့တော့ဆိုတော့ရှိတာနဲ့ဖယ်တာနဲ့ဖယ်တာကနဲနေတယ်ဟုတ်လားအဲ့တော့ဒါကြောင့်မလို့ဖယ်တာနဲတော့နဲတဲ့ဟာကိုအရင်ဖယ်လိုက်လေ ဘယ်တော့ကြည့်နော်တမျိုးပြိုင်ပြနေတယ်ဟုတ်ရလားခုနကတံပြောကနိယပြိုင်သွားတာနော်အခုကတော့တရားကိုကသူလည်းပဲဒေါသမှုစိတ်တော့ပါကရိယာကလည်းဒေါသမှုစိတ်တော့ပါနော်အဲ့တော့စိတ်တော့ပါကြီးနှစ်ခုလုံးရတာမဟုတ်လို့အဲ့ဒီရတဲ့အတိုင်းပဲပြိုင်ကြည့်လိုက်တာနော်ဟောအဲ့ဒါလိုပြိုင်လို့ရှိရင်တော့ကတ္တပအယဒေါသမှုစိတ်တော့ပါပစ္စည်းတရားသိဗလာယံဒီအယဒေါသမှုစိတ်တော့ပါပစ္စည်းပံတရားအာ ဟုတ်ရလားဝိပါကဝိပယုတ္တတိခြင်းအတော့သဟဇာတာ73ပစ္စယတတိဖြင့်ကျေစုပြုပါသည်တာပဲဘယ်တော့နားလဲရလားအဲဒါလိုလဲပြိုင်လို့ရနော်ဒါကြောင့်မလို့ခေါဒီမှာတဏိပြိုင်လိုက်အောင်မယ်နော်ကဲမှတ်ကြဆိုရင်တဏိကတ္တပတိကရှေးလိုက်တာကအဲ့တော့သူ့ဟောဟာတာလေးသာရေးရအောင်ကတ္တပအယ ပါဠိကရှိတယ်ကတ္တပအယဒေါသမှုစိတ်တုပ္ပပစ္စည်းတရားတိဒေါသမှုစိတ်တုပ္ပပစ္စည်းတရားတိပလာယံတိအယဒေါသမှုစိတ်တုပ္ပပစ္စယုပ္ပံတရားအာဒေါသမှုစိတ်တုပ္ပပစ္စယုပ္ပံတရားအာဘယ်တော့မေးရလားယေဝိပါကဝိပယုတ္တတိကျင့်အပ်တော် ဝိပါကဝိပယုတ္တတိခြင်းအပ်သောသဟဇာတာ73ပစ္စယတတ္တိဖြင့်ကျေစုပြုပါသည်ဟောဝိပါကဝိပယုတ္တတိခြင်းအပ်သောဘာလဲလဲဟိသဟဇာတာ73ပစ္စယတတ္တိဖြင့်ကျေစုပြုပါသည်ဟောပြိုင်တာတွေဘာတွေလို့သေးရလားဒီမှာ73ပစ္စယလို့အကုန်လုံးပါသွားတယ်မဟုတ်လားနော် အဲ့တော့ဒီမှာနေစနစ်လေးနှစ်ခုရတော်ပြီမဟုတ်လားဗရမတစ်ခုကတော့တံယောဂနိအယရှင်ဘောရှင်ဘက်ကိုခွဲပြိုင်လိုက်တာဒုတိယကတော့အယံကအကုန်လုံးကိုကြည့်ပြီးပြိုင်နေနော်အဲ့တော့နှစ်ခုကိုပဲအရင်မှတ်ထားပါလေကဲတော့ကြောင်းဆိုရက်ပါ